ဒီတက်စဲတစဲကိုရောက်ရှိပြီးတော့အခုလိုကျွန်တော်တို့ရဲ့စိတ်ထဲကကြံစည်ချင်းမြင်တဲ့ယူဆချက်လေးတွေကိုတင်ပြဝင်ရခဲ့တယ်တင်ပြပြီးနောက်နေ့တွေမှာဟောဒီမှာခြံခဲ့တဲ့တစဲမျိုးတွေမျိုးသားများအနေနဲ့ဖြစ်တဲ့ဖြစ်ထိုက်လှုပ်တဲ့လှုပ်ထိုက်တော့အလုပ်တွေကိုစီစီလုံးလုံးညီညီညွတ်ညွတ်နဲ့ပါဟီတို့တွေလူငယ်တွေအတွက်club ဆိုတာသွားတော့ပြောရဲ karate club ဘင်ခရာတပ်ဖွဲ့လို့ဘင်ခရာဘင်ခရာ club เนาะဘင်ချူအဲ့လိုသင်တန်းမျိုးတွေဟိုပကြီးပခုအမှုပညာသင်တန်းမျိုးတွေကစားခုံစားလေ့ကျင်နိုင်တဲ့ကစားဝင်းတွေလူငယ်တွေအတွက်ပျော်ပွားပျော်ရွှင်စွာစီးလုံးချစ်ခင်စွာနေထိုင်နိုင်တဲ့အခွင့်အလမ်းမျိုးတွေကိုတို့တွေနိုင်သလောက်ဖန်တီးကြမယ်လူငယ်တွေကိုတို့တွေပြစ်ပယ်ထားခြင်းနဲ့လူငယ်တွေဖြစ်ရှင်အားဖြင့်ဒီလွင့်စိုးသွမ်းပေါ့တန်စိုးသွမ်းတဲ့အခြေအနေတွေသူ့အလိုလျောက်ဖြစ်ပေါ်လာအောင်ဖန်တီးနေတဲ့အနေအထားတွေကနေလုံမြောက်တို့လူကြီးတွေကဘုဒ္ဓတာလည်းကြွယ်ဝလည်းအတွေ့အကြုံလည်းရင့်ကျက်တယ်သူတို့တွေထက်လည်းဒီအများကြီးအတွေ့အကြုံအကြံဉာဏ်တွေရှိခဲ့တဲ့လူကြီးတွေအနေနဲ့လူငယ်တွေကိုတို့တွေ one one lamp man ကိုခေါ်ပြမယ်နော်ဒါဆိုရင်လူငယ်တွေဘက်ကလည်းသူတို့တွေရဲ့ပျောက်ဆုံးနေတယ်လို့ထင်ရတဲ့မေတ္တာရည်မြုံလေးကိုလည်းပြန်လည်ရရှိလာမယ်လူကြီးတွေရဲ့တန်ဖိုးထားခြင်းကိုခံရတဲ့အတွက်ကြောင့်သူတို့ရဲ့လူငယ်အာမန်တွေလည်းလန်းဆန်းစွာလိုချာတကြလာပါလိမ့်မယ်ဘုကြောင့်ဆန်းသူ့သားသမီးတွေကိုသူ့သားလေးတွေမှားတယ်တဲ့နော်အမှန်တရားပေါ်မှာမျက်နှာချင်းနဲ့နော်ဒီအမှန်တရားပေါ်မှာမျက်နှာချင်းနဲ့ကိုကျင့်ဆိုင်တာကောင်းမှုကိုပဲ तू ကလူချင်းပါတယ်မှားဘူးပါလောကမှာအရေးကြီးဆုံးကဒါပါပဲကိုကျင့်ဆိုင်တာမကောင်းတဲ့လူတွေစုဝေးနေတဲ့အတိုင်းကြီးဟာမငြိမ်းချမ်းဘူးတရားဝင်မဆိုးဘူးမတိုးတက်ဘူးလူအောင်ကြနောက်ကြဘဝနဲ့အမြဲတမ်းသူ့ကျင်ဘဝပေါ်မှာဒုက္ခရောက်ရတယ်အဲ့တော့ကျွန်တော်တို့လူတွေကိုကျင့်ဆိုင်တာဒီကောင်းတဲ့လူရဲ့ဝန်ကြီးဖြစ်လာအောင်စီးပြန်ကောင်းတဲ့လူရဲ့ဝန်ကြီးဖြစ်လာအောင်အတတ်ပညာကိုတန်ဖိုးထားတဲ့နိုင်ငံတော်ကြီးဖြစ်လာအောင်အရှင်ပြင်းပြင်းနဲ့လည်းပတ်နေတဲ့ဘာကြီးရဲ့ globalization ဘဝရည်ကြီးမှုနဲ့ဒီညာဘုရားတို့ကိုအင်းကြီးတွေမှာညောပါစီးဝင်မိလိုက်နိုင်တဲ့နိုင်ငံတကာနိုင်ငံဖြစ်အောင်လူကြီးနဲ့လူငယ်တရားဟာစားတာမျက်တာဆိုတဲ့လူကြီးရဲ့အတွေ့အကြုံတွေလူငယ်တွေသိလူငယ်တွေအတွက်စင်ကြင်စရာတွေကိုနှံ့ပြလူငယ်တွေအတွက်အနာဂတ်တွေကိုပြီးဆောက်လူငယ်တွေရှောက်ရမယ်ဖြောင့်မှန်တော်လမ်းတွေကိုခင်းကျင်လူငယ်တွေနဲ့တူတူနောက်ဆက်ဆက်ဝေဖွားပေါ်ထွက်လာမယ်မျိုးဆက်တွေအတွက်ဘုံညုံစိတ်ချမင်းမြရတဲ့ဒီဘဝလေးကိုဒီနေ့ YouTube ချီတီကိုပြချမ်းဒီလိုအားလုံးကျွန်တော်တို့ဒီဘဝကြမှာဆိုရင်ကျွန်တော်တို့တိုင်းပြည်ဟာဖြတ်တန်းခဲ့ရတဲ့အနည်း90ဒေါ်တွင်းကဆိုးရွားလာတဲ့စောင့်ကြည့်မဲ့နေထိုင်ရုံတွေကနေလွန်မြောက်ပါလိမ့်မယ်ဒီလိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ဟာပေါ့ပေါ့နေပေါ့ပေါ့စားပေါ့ပေါ့သွားကြမယ်ဆိုရင်စောင့်ကြည့်မဲ့ဒီတကြော့ပြန်မဲ့လာနိုင်တဲ့စင်ရဲ့ချင်းတန်တရာပူကြသွားနိုင်တယ်ကျွန်တော်တို့တွေသိချစ်တဲ့ကျွန်တော်တို့ရဲ့အမိညီကြီးဒီကဘာမြေပုံပေါ်ကနေပျောက်ပြဲသွားနိုင်တဲ့အခြေအနေရောက်ကောင်းရောက်သွားနိုင်ပါလေ။ဒါကြောင့်လို့ကျွန်တော်တို့တွေတိုင်းပြည်ကိုချစ်ကြပါမျိုးဆက်သစ်တွေရဲ့အနာဂတ်အတွက်အခုံးထမ်းတင်မြင့်တင်ပေးခြင်းနဲ့စိတ်သက်တွေလူကြီးတိုင်းလူငယ်တိုင်းလူလတ်တိုင်းမှာမွေးကြပါ။တကယ်ပဲအခိုက်အတန့်ကလေးလာလေခွင့်ရတဲ့ကဘာကြီးရဲ့မြမာဆိုတဲ့ပြည်ဌာနေကလူ့ဘဝခဏတာတူတူလေးတွေပါ။အခုဆို4000တူလေးမြန်မာပြည်ရဲ့ကျမကြီးတွေဘေးပြားမဝေးပွာတဲ့စားတောက်ကုန်စားတောက်မှုနီးစနစ်တွေကြောင့်သူများနိုင်ငံဂျပန်နိုင်ငံတို့ဟိုစကန်ဒီနေးဗီးယားနိုင်ငံတို့ဆိုရင်အသက်80 90အေးအေးဆေးဆေးအလုပ်လုပ်တော့ကျန်းမာတော့အချိန်မှာကျွန်တော်တို့မြန်မာပြည်မှာတော့55 50လောက်ဆိုလို့ရှိရင်ပုံနာကိုက်တယ်လို့ဒီနာနာတယ်လို့နဲ့စီကန်းနဲ့အပ်ပနောပြေးဆွဲနေရပြီအသက်ငယ်ငယ်နဲ့လူလောကကြီးကပြန်လဲထွက်ခွာနဲ့ထွက်ခွာစိုင်းဖို့တခုပဲတက်ခဲ့တယ်96ပါးယောဂအဖြစ်ကျွေးလွန်သွားသည်။ဘာနဲ့ဒီလိုဒီမှန်းတော့ကိုယ့်ကိုယ်ကိုမသိသေးတဲ့နိုင်ငံသားတွေအခြေအနေကိုကျွန်တော်တို့သိဖို့လိုပါတယ်။နော်။အဲ့တော့ကျေးဇူးအထူးတင်ပါတယ်။ကျွန်တော်ကစာရေးဆရာတယောက်မဟုတ်ဘူးလို့ကျွန်တော်တင်ပြခဲ့တဲ့တကြောင်စကားပြောတာအားနည်းချက်ရှိခဲ့ရင်လည်းခွင့်လွှတ်ပါ။ဒါပေမဲ့တချင်းဆိုရတာလေးတော့ဝါသနာပါတယ်။ဒါပေမဲ့အတန်လည်းမကောင်း၊ယူနဲ့ထိဆိုအောင်လည်းယူကလည်းဆူဆိုတော့တိတ်ချင်းမကောင်းเนาะလက်ကိုဒီအားပေးတယ်ပေါ့အဲ့တော့မတိတာတို့ဒီဒီဒီကနေတွင့်နေတဲ့ကြည်စံတွေအစားပန်းများပွင့်ပါစေဆိုတဲ့တခြင်းလေးရတော့ကျွန်တော်ဒါဟိုလိုင်းစာကိုကားကြီးနဲ့အတင်းဖြတ်ပြီးတော့မောင်းသွားလိုင်းစာဆိုတာကချင်ပြည်နယ်ကဆစ်ဖြစ်နေနေတာပေါ့အဲ့ဒီကိုကျွန်တော်သုံးခေါက်ရောက်ပြီသုံးခေါက်ရောက်တဲ့ဘွား၄ခေါက်တစ်ခေါက်ကလုံးဝမသွားအောင်ဆိုပြန်လှည့်ခိုင်းလို့ပြန်လာတာသုံးခေါက်ကလုံးဝရောက်သွားတယ်ရောက်သွားတော့အမှဆစ်ဘေးဖြစ်လို့က
လေးလေးတွေသူဒီတိုင်းသားတွေပြီးပုံရှောင်ပြီးတော့ဆေးဘေးဒုက္ခသက်စကမ်းမှာအာတမင်းလေးနဲ့ဒီဟင်းကျူပြုတ်လေးနဲ့စားပြီးတနတ်တန်ဘုံတန်ကြလာဟိုကြည့်ကြည့်ခုထွက်ပြေးထွက်ပြေးလဲစောက်တရားမယားဖြစ်နေတယ်အင်မတန်တနာစရာသူတို့ဘဝလေးတွေကိုကြည်ပြီးတော့ကျွန်တော်ကအဲ့ဒီကြည်စံလေးစားတန်ရာပွင့်ပါစေဆိုတဲ့အချင်းကိုကျွန်တော်ကကားကိုရေးလာရေးလာပြီးအတန်သွင်းတော့မမတ်တီတာတော့အချင်းချင်းလွှဲတကယ်ပါကျွန်တော်တိုင်းမြေမှာအရေးကြီးဆုံးလိုအပ်တဲ့အချက်ဟာတရားဥပဒေစွန့်မှုရေးနဲ့ပြည်တွင်းစစ်တေရက်စဲဖို့ဖြစ်ပါတယ်တရားဥပဒေစွန့်မှုလာမယ်ပြည်တွင်းစစ်တေရက်စဲလာမယ်ဆိုရင်စောစောကဖြစ်နေတဲ့ငွေစည်းဝါးတန်လျာအပြင်တိုင်းမြေရဲ့အနာဂတ်အဖူးညွန့်လေးတွေအကြောင်းမဲ့ဆုံးရှုံးနေတဲ့ဖြစ်ဆိုးတွေအနေနဲ့လုံမြောက်မှာပါအခုဆိုရင်တေလိုက်တိုက်ပွဲမှာကြာဆုံးလိုက်တာတောက်တောက်နေပဲဟိုတလောရတယ်ပဲကျွန်တော်နဲ့စစ်တပ်ကမှလူတက်ခဲ့တဲ့စီနီယာတယောက်ပြွာမှုတယောက်ကျွန်တော်တို့ဆင်းနေတဲ့ပြွာမှုတွေဖြစ်နေပါပြီတက်ပွဲကြတယ်လို့သုံးလုံးတာပေါ့ပွဲလုံးသွားပါတယ်ကဘာကြီးကနေပြီးတော့ထွက်ခွာသွားပါတယ်စိတ်မကောင်းဘူးအချင်းဘက်ကပဲကြကြရှမ်းဘက်ကပဲဆုံဆုံမြန်မာတက်မတော်ကပဲကြဆုံးပွဲလုံးပွဲလုံးကျွန်တော်တို့နိုင်ငံသားတွေကြည့်ပါပဲအဲ့ဒီစစ်တွေဖြစ်နေတဲ့နောက်ပိုင်းမှာတရားဥပဒေမစိုးမှုတရားဥပဒေမစိုးမှုမှာကုလုံးလုပ်ပြီးတော့မူရေးစေဝါရောင်းဝယ်နေတဲ့မူရေးမောင်ကိုရာသာကြီးတွေလက်မထောင်းမင်းလမထောင်မီသူတို့မူရစေဝါရောင်းဝယ်မှုကိုရင်ကြီးတွေထိမ့်ချုပ်လှုပ်ရှားနိုင်နေတယ်ဗျမြို့ပြနဲ့အခုလိုကျွန်တော်တို့လိုဒီမြို့တွေမှာမူရစေဝါတုံးဆွဲတဲ့လူတွေပုံမှုများပြားပုံမှုဆွေးရလာမယ်အဲ့တော့သတော်ပြောလို့မတည်ငြိမ်တဲ့လူပတ်ဝန်းကျင်တွေဆက်ဖြစ်လာအားလုံးဟာဆက်နွယ်နေပါလေဒါကြောင့်မလို့ကျွန်တော်တို့ဟာအခြေအနေတစ်ခုတည်းကိုပဲစဉ်းစားမကြည့်ပဲနဲ့ဒီအခြေအနေဖြစ်ပေါ်နေစေတဲ့အကြောင်းအရာတွေကိုပြောင်းလာစေဖို့ဥဆောင်ရဲ့အစိုးရရဲ့မူဝါဒတွေနဲ့ယက်တီချက်တွေကိုလိုက်ပါကူညီချမ်းဆောင်နိုင်တဲ့တာဝန်သည့်နိုင်ငံသားကောင်းတွေဖြစ်ဖို့လည်းလိုပါတယ်။ဒါမှသာလျှင်တရားဥပဒေစိုးမိုးလာမယ်ပြည်တွင်းစစ်တွေရဆိုင်လာမယ်ပြည်တွင်းစစ်တွေမရဆဲခြင်းပဲနဲ့ပြည်တွင်းစစ်တွေကိုမရမကဖန်တီးနေတဲ့စစ်တရဲ့ခံတွေကိုကျွန်တော်တို့ဖယ်ရှားပြီးအေးအေးယူနိုင်လိမ့်မယ်။ဒါမှနှစ်ပေါင်း60လောက်ဖြစ်လာတဲ့ကမ္ဘာနဲ့ရှက်ပွေလိလိမြန်မာပြည်ကြီးထဲမှာငြင်းငြင်းရေးဆိုတာဘယ်နေရာဘယ်ခါမှမသိဖြစ်လိုက်တဲ့စစ်ပွဲတစ်ကြိမ်ကြိမ်နဲ့စိတ်ကုန်စိတ်မကောင်းဝယ်ရ။ဟောတလောကပဲကရှင်ကဂီလုံတောင်ကုန်းတကုန်းကိုဟာတင်ပက်လိုက်ပြီးဟာဘလောက်တော့ဟိုဘလူမျိုးတိုက်ပွဲကြဘလူရင်းနှီးမှုတွေနဲ့တင်ပက်လိုက်ပြီးဆိုတော့ကျွန်တော်တော့တခြားမမြင်ဘူး။အဲ့ဒီတောင်ကုန်းတကုန်းကိုတင်ပက်ဖို့အတွက်နှစ်ဖက်တက်တည်သုံးလိုက်တဲ့အမြောက်ဆန်တွေဘုံဆန်တွေကြည်ဆန်တွေလီရင်စီတွေလီရင်စေးတွေနဲ့ဒီတိုက်ပွဲမှာအားဆုံးသွားတဲ့လူတွေတိုက်ပွဲမှာထိခိုက်ဒဏ်ရာရတဲ့လူတွေပြုစုဆောင်ရှောက်ရမယ်ဇရိတ်ကြီးအားလုံးကိုကျွန်တော်သိကျင်လိုက်တာကျွန်တော်တော့ကြီးတဲ့ဘုံမျိုးကြီးကိုဇက်တိုက်လုပ်နေတဲ့မြမလူမှုဘဝတွေ့တဲ့မြမကြီးအသင်းမှာတာဝန်ထမ်းဆောင်နေတဲ့လူတွင်မှုတယောက်နေနဲ့အခုလိုစစ်ပွဲတစ်ပွဲကြောင့်ပုံကြသွားတဲ့ဇရိတ်ကြီးကျွန်တော်တို့စောင့်နေတဲ့အကြောင်းဘယ်နှကြောင်းများစောင့်နိုင်ပါလိမ့်မလဲကျွန်တော်တို့ဖောက်နေတဲ့လမ်းဘယ်နှလမ်းများဖောက်နိုင်ပါလိမ့်မလဲကျွန်တော်တို့ဆောင်ရှောက်နေတဲ့လူငယ်ကြီးဟာဘယ်နှခုများဖွင့်လှစ်နိုင်ပါလိမ့်မလဲအဲ့လိုပဲအစားတို့တွက်ချက်ပြီးတော့နှမျောချင်းပြင်းစွာဖြစ်ရပါလေအဲ့တော့လူကြီးတွေကိုလူငယ်အနေနဲ့အနှူးညွတ်မေတ္တာရက်ခံပန်ကြပါလေရန်တွေအဖြစ်အကျိုးမဲ့ဖြုံးကြီးဖြစ်နေတဲ့နိုင်ငံဘန္နာငွေအစားလေလွတ်လမ်းမကိုရောက်သွားနိုင်တဲ့လူငယ်တွေအတွက်လမ်းမှန်တွေစောစောပြောတဲ့ Youth Center လို့စင်တာကြီးတွေလူငယ်တွေရှိရမတရားသိမ့်ပိုက်ထားတဲ့ကစားကွင်းကြီးတွေနဲ့ကစားနီလန်းကြီးတွေကစားပြန်ကွင်းကြီးတွေကိုနိုင်ငံဘန္နာတွေနဲ့ခင်းကျင်းပြီးပြည်ညာကြီးလည်းမြင့်တင်ကျမ်းမာကြီးလည်းဆောက်ရှောက်တိုင်းပြည်အနာဂတ်အတွက်ထောက်ပံ့ကြမှာဆိုရင်အားလုံးဟာကောင်းခြင်းမင်္ဂလာဖြာဖြာနဲ့ပြည့်စုံကြပါလိမ့်မယ်။ဒါကြောင့်စစ်အမတန်ဖြစ်ချင်နေတဲ့လူကြီးတွေကျွန်တော်ရေးနေတဲ့စာလေးတိုင်းကျွန်တော်ပြောတဲ့စကားမရိုင်းပါဘူး။ဟိုရခင်ရှိဘရင်ခစ်ကလေးကရှိခဲ့တာပါနော်။ဟိုနတ်ရှင်တော်တို့ဘာလို့ခစ်ကလေးကသူတို့ခစ်ကစစ်ဖြစ်ချင်ဘာဖြစ်လဲ။စစ်ဘရင်တွေချင်းချင်းစီးချင်းသူတွေပဲ။ရုခိကချာချာနတ်ရှင်တော်နဲ့ဘုရင်ချာချာစင်ကြီးနေနဲ့ဖုစင်ကြီးတို့ဖုံးလာချိုးအေချိုးတက်တက်ပြင်းဘာမှလုံးမဘေးကနေကြည့်နေဥပဒေနဲ့အညီပဲထုတ်အခုလဲပရိသတ်ခိကိုတန်းတာတော့မဟုတ်ပါဘူးခုခိလဲဖြစ်ကောင်းဖြစ်နိုင်ရင်အဲ့ဒီလိုဖြစ်စီခြင်းလဲစစ်သိမ့်တိုက်ခြင်းတွေဘိုးချုပ်ကြီးနှစ်ယောက်ချာအမနော်ချာကျွန်တော်တို့လက်ကိုပြေးပြေးမယ်ဟောပါလိမ့်မယ်နော်ချာတိုက်ခြင်းတွေလို့ပြောတာဒါပဲလဲမကောင်းပါဘူးအဲ့တော့ကျွန်တော်တို့တွေဟာစစ်ဖြစ်နေတဲ့အပေါ်မှာတိုင်းသားနိုင်ငံသားချင်းချင်းတပ်ဖြတ်ပြီးအနိုင်ကျင့်နေကြတဲ့အချိန်မှာစစ်ပွဲတွေကိုလက်ခုပ်တီးပြီးတဲ့လက်ဆယ်ချောင်းချက်စစ်ပွဲတွေကြောင့်ဖြစ်ပေါ်လာတဲ့မျက်ရည်လေးတွေကိုဝိုင်းတုပ်ပေးနိုင်တဲ့လက်တချောင်းပူစီဖြစ်အောင်ကျွန်တော်တို့ဝိုင်းကြိုးစားကြမယ်ဆိုရင်
စောစောလက်ဆယ်ကျောင်းကြီးအတန်ဆဲသွားလိမ့်မယ်လို့ထင်ပါတယ်ဖြစ်နိုင်ပါမလားတယောက်ချင်းစီကပြန်ပြောမယ်စစ်ပွဲတွေကိုအာဖြစ်ကြတော့တိုက်ကြပါမာတထောက်ခံနေတဲ့အဖွဲ့ရှိရလေဟောတချို့ဆိုစီမင်းဘုံမှာအာဘာစစ်ကြီးကိုထောက်ခံတယ်ညာစစ်ကြီးကိုထောက်ခံတယ်သူကြည်လင်အောက်ကပစိုးကအစအဆုတ်ခွာနေပြီနော်ထောက်ခံလုံးအာကြီးကသူတော်ဆုတ်ခွာနေပြီအဲ့တော့ထောက်ခံတဲ့အဲ့တော့အဲ့လိုမျိုးစစ်ပွဲတွေကိုလက်ဆယ်ကျောင်းတီးပြီးလက်ခုပ်တီးရဲ့တွေးအကြံဉာဏ်ရှိသူတွေထက်စစ်ပွဲကြောင့်ဖြစ်ပေါ်လာတဲ့အဖမဲ့သားလေးတွေငုံနေတဲ့မြေကြီးမိမိအိမ်လေးအမောက်မြောက်ဆန်ဘုံဆန်ကြသွားလို့နေဆံမရှိတော့တဲ့စစ်ပေးတံနဲ့ပြည်သူတွေငုံနေတဲ့မြေကြီးတွေကိုလိုက်တုပ်ပေးပြီးစာနာချော့သိမ့်တတ်တဲ့လက်တချောင်းပိုင်ရှင်ဖြစ်အောင်ကျွန်တော်တို့အားလုံးအတူတူကြိုးစားမယ်ဆိုရင်လက်ဆယ်ကြောင်းလည်းမရှိဘူးလက်ညှိုးကွေးမဲ့လူလည်းကွေးစရာခလုံမောင်းမရှိတော့ဘူးလို့ထင်ပါတယ်အတော့ဒီရတဲ့လာတော့ကိုယ်စလီကြီးများနဲ့ဒီလိုမျိုးဒဇယ်မျိုးမှာကျင်းပါတဲ့စီကားတိုင်းမြိတ်တော့ဟောပြောဝဲဒုတိယနေ့ခန္ဓာမှာဆိတ်ရှည်စွာနဲ့ဇွဲရှိစွာနဲ့ချမ်းအေးလာတဲ့အနေအထားကိုခုခံရင်စိတ်နားထောင်ပေးကြတဲ့ဒီသူအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အခိုက်အတန့်ပဲရောက်ရှိခွင့်ရပြီးတော့မိမိနားလေတလောက်ပြောကြားခွင့်ရတဲ့အပေါ်မှာအားနာအားသက်အားနေချက်ဘယ်ချော်ချက်အတွင်းမြင်ယူဆပွဲလဲချက်တွေရှိကြရင်လည်းခွင့်လွှတ်ပေးပါတောင်းပန်တင်ပါတယ်စာရေးစာတရားဝတ်ပါဘူးပြောဆိုရေးရမှာကျွမ်းကျင်လေးမှာတရားဝတ်ပါဘူးကိုရန်ချင်းသူကအတင်းဖိတ်ခေါ်တဲ့ဘူကြီးကိုမြတ်တာလည်းအာညီလေးလိုက်ခဲ့ပါကွာမင်းဒီလူတွေနဲ့အမင်းလိုက်ပြပါဆိုတော့ကျွန်တော်ဟိုကြီးလက်ကြောင်းကြီးလိုက်ဆောင်နေတဲ့ဂျားရီယာနေပြီးတော့မားလက်တဲ့ဂျားရီယာနေကျွန်တော်ဒီပြေးလာပြီးတော့လာရောက်ခါတော်ပါပြုလို့ဆက်ပါတယ်အဲ့တော့ငွေစီတန်တရာကနေလူငယ်တွေနင်းမြုပ်နေတဲ့အခြေအနေတွေကနေအားလုံးပက်ပေါင်းဆိုတောင်ပေါင်းဆိုကနေကာဝေးမြင့်တင်ထိမ့်သိလမ်းမှန်ပြနိုင်ကြပါစေလူငယ်တွေကိုယ်တိုင်လည်းမိမိတို့ရဲ့လူ့ဘဝတန်ဖိုးကိုအမြင့်မားဆုံးတန်ဖိုးထားပြီးတော့လူငယ်အားမှန်နေကိုမှန်ကန်တဲ့နေရာမှာအသုံးချနိုင်ကြပါစေလူကြီးနဲ့လူငယ်သဟဇာတာဖြစ်စွာနဲ့အခုလိုမျိုးဒဇယ်မျိုးရဲ့မြင့်မတ်တဲ့အဆူဝင်းတိုက်မဲ့တဲ့ဂုံတိတ်ခါကိုပုံပုံမြင့်တင်စွမ်းဆောင်နိုင်ကြပါစေနောက်တစ်ချိန်နောက်တစ်ချိန်တိုင်းပြည်ကြီးအတွက်ရေးပါတဲ့နေရာတိုင်းပြည်ကြီးအတွက်စံနာထားအဆရာလူကျုံလူကောင်းဆိုတဲ့အညီအစင်းဘယ်နေရာမှာပဲကြည်ကြည်ဒဇယ်မျိုးသားမျိုးတွေထိတ်စည်းကရှိနေတာပဲမြင်မရစေလို့ပြောကြရင်ဒီကုန်းချုပ်ပါတယ်